Sky Net ကိုကြည့်ရှာနေကြတဲ့မိဘပြည်သူများအားလုံးမင်္ဂလာပါရှင်။အခုကျွန်မတို့ဖေသားရရောက်ရှိနေတဲ့နေရာတော့ရှင်ကျောင်းမြို့တနာဒိတ်တိရပ်ကွက်မှာဖြစ်ပါတယ်။မိဘပြည်သူများရှင်။ဒီကနေ့1386ခုနှစ်ဝါကောင်လပြည့်နေ့မြစ်တာအပိတမခါရုံးနေမှာအမတ်တင်နဲ့တနာဒိတ်တိရပ်ကွက်သူရပ်ကွက်သားများက16ချိန်မြောက်စည်ရတဲ့မဲမဟာတုတ်ဆုံးကတ်လူတန်းပွဲကိုကျင်းပပြုလုပ်နေကြတာဖြစ်ပါတယ်ရှင်။ဒါကြောင့်ဒီနေ့ခန္ဓာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကြည့်ရှာနေကြတဲ့မိဘပြည်သူများသိရှိစေနိုင်ဖို့အတွက်ရပ်ကွက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်စည်ရတဲ့မဲမဟာတုတ်ဆုံးကပ်ပွဲကိုရွှေညောင်မြို့တနာဒိတ်တိရပ်ကွက်မှာဖျားအမှုပြုပြီးတန်ခါအပါ350ခန့်ကိုစည်ရတဲ့မဲပေါက်ခဲ့ပါတယ်ရှင်နောက်တနေ့မနက်မှာတော့မဟာတုတ်မဲပေါက်သောအိမ်မှာတန်ခါရောများကြွချီလာပြီးနမောတတ၃ချိန်ယူဆို၍ဖျားအနေကစားတင်ပေးခဲ့ပါတယ်အိမ်နောက်မှာတော့တန်ခါရောများအောင်မဟာတုတ်မဲအလူရှင်မှာမနှက်အာယုံဆွန်းဆက်ကတ်ခဲ့ပါတယ်ရှင်ဆက်လက်ပြီးတော့လဲရွှေညောင်မြို့တနာတိတိရက်ကွက်မှာမေးပေါက်သောအလူရှင်များကလည်းမိမိတို့နေနေဓမ္မယုံတွင်တန်ခါရောများအောင်ဆွန်းဆက်ကတ်ခဲ့ပါတယ်ရှင်ဦးလေးတို့ဒီဈေးရံမဲဆိုတော့ဘေရိုဘုဒ္ဓဘာသာဗမာလူမျိုးများအတွက်ကတော့ဘုရားရှင်ရှိကြရတဲ့ဒီမဟာတို့ဆုံးကပ်ပွဲဆိုရှိကြတယ်ပေါ့နော်ဒါတွေဦးလေးတို့ကလေးမြတ်ထားပြီးတော့မှ1998ခုနှစ်လောက်ကနေစပြီးတော့ယနေ့2014ခုနှစ်အထိပေါ့နော်16ကြိမ်မြောက်အထိကျင်းပပြုလုပ်ပြီးဖြစ်ပါတယ်ဘာဖြစ်လို့ဒီပွဲကြီးကိုလောက်ရတာလဲဆိုတော့ဘုဒ္ဓဘာသာတွေကဒါကိုအမျက်တနှုတ်ပေါ့နော်မိမိတို့မြို့မှာရှိတဲ့တာမဏေတွေတန်ဃာတော်ဆရာတော်တွေအတွက်ဆုံးကွမ်းကိစ္စတွေပြုစုလို့လောက်အောင်ဦးလေးတို့ကဒီဘာသာတရားကိုကန့်ဆိုင်တဲ့အနေနဲ့အစဉ်အလာတွေဖြစ်အောင်ဟိုလောက်ဆောင်တဲ့ပွဲပဲဖြစ်ပါတယ်ဟုတ်ကဲ့ပါဦးလေးတို့စပြီးတော့စလုပ်တဲ့နှစ်တွေမှာတော့တန်ဃာတော်အပိုင်းတွေနည်းနည်းလေးနည်းတယ်ပေါ့နော်တနည်းတဲ့တနည်းလူတွေရဲ့တရားတရားတွေပေါ်မြလာပြီးတော့မိမိဘာသာကိုဟိုဘယ်ပေါ့အမြတ်တနိုးနဲ့ဆက်တဲ့တဘိုးဒူဘောအောင်စီပီအောင်ပြန်ဘောအောင်ဆိုပြီးတော့မှလူတွေရဲ့စိတ်ဆန္ဒတွေကလည်းတရားတွေပေါက်ပြီးတော့မှဟိုတန်ခါအပားကြီးရဆိုရင်ဦးလေးတို့တနှစ်တဲ့တနှစ်ထပ်ထပ်တိုးလာတယ်ပေါ့နော်ဒီနှစ်မှာဆိုရင်တန်ခါအပား350ဝန်းကျင်လောက်အထိလေတို့ပင့်ဆောင်ပြီးတော့မှစွန့်ကပ်နိုင်တဲ့အနေအထားအထိဖြစ်ပေါ်လာပါတယ်အဲဦးလေးတို့ကဒီဈေးရန်မဲကပထမတန်ခါစင်းယူလိုက်တယ်ပေါ့နော်အဲမှာမတက်နိုင်တဲ့လူက10ဘာရှိတယ်15ဘာရှိတယ်5ဘာ3ဘာစသရာပြင်ပေါ့ဒီလိုမျိုးတွေဦးလေးတို့ကတန်ခါအရွယ်ကိုယူလိုက်တယ်ယူပြီးတော့မိမိအခုတောင်ကြီးမြို့နယ်ရွှေညောင်မြို့ရဲ့တမျိုးလုံးမှရှိတဲ့တန်ခါတော်တွေကိုပင့်ဆောင်တယ်ပေါ့နော်ကျောင်း16ကျောင်းလောက်ကနေပြီးတော့တန်ခါတော်အပါသုံးခန်းကျော်ပင့်တယ်ပင့်ပြီးတော့မှဦးလေးတို့ကပထမနာမည်မဲကိုနှိုက်တယ်လူရဲ့နာမည်မဲ့ဆွမ်းတကာမဲ့ပေါ့နိုင်ပြီးတော့တန်ခါရိုမဲ့နိုင်တယ်အဲပြီးတော့ဦးလေးတို့ဒီလပြင်းနေကြတော့ဆွမ်းကပ်မဲ့အစီအစဉ်ရတော့ဒီဓမ္မအောင်မှာဦးလေးတို့ကပင့်ဆောင်တယ်ပင့်ဆောင်ပြီးတော့မှနာမည်စင်းနဲ့ကြားတဲ့လူတွေကိုထပ်ပြီးတော့မှမိမိအိမ်တွေကိုအဲဆွမ်းကပ်လူပါတယ်ဦးလေးတို့အနေနဲ့ပေါ့မိမိတို့ဘာသာအရဘာသာတရားကိုကန့်ဆိုင်တဲ့လူတွေပို့ပို့များပြားလာတယ်နောင်လာနောက်သားတွေစားတဲ့တပိုးရှေးလူကြီးလှုပ်ဆောင်သွားတဲ့ဒီကောင်းကျိုးကောင်းမွေတွေကိုပေါ့အခုံမြောင်းတာဝန်ထမ်းဆောင်ယူနိုင်မယ်လို့အထူးလေတို့ခမန့်ပြီးတော့မှလောက်ရတဲ့အတွက်ပျော်လဲပျော်ပါတယ်အမတန်ကိုလည်းဟိုရင်းပေါ့လေဝမ်းသာပီတိဖြစ်မိပါတယ်မိဘပြည်သူများရှင်မဟာတုတ်ဆုံးဆက်ကပ်ပွဲကိုရွှေညောင်မြို့မှာ1998ခုနှစ်မှာစတင်ကျင်းပပြုလုပ်ခဲ့ပြီးယခုချိန်မှာတော့16ချိန်မြောက်ကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်တန်ခါတော်ဆရာတော်များအတွက်ဆုံးခွင့်ကိစ္စပြည့်စုံအောင်ဗုဒ္ဓဘာသာဝင်များကမဟာတုတ်ဆုံးဆက်ကပ်ပွဲကိုဝါကောင်လာပြည်နေမြစ်တာခါတော်နေမှာနှစ်ဆင်ကျင်းပပြုလုပ်လေးရှိပြီးဘာသာတရားကိုကန့်ဆိုင်တဲ့အနေနဲ့ကျင်းပပြုလုပ်တဲ့ပွဲဖြစ်ပါတယ်ရှင်ဦးလေးတို့ကတော့ပထမစစ်နေတဲ့ဒီရရွာပြည်သူလူထုဒီဟိုနေဖြစ်တဲ့ပထမတစ်ချိန်ဒီအုတ်ချိုရည်မှုရယ်ဦးလေးတို့ဟိုနေအထောက်ကူပြုဥက္ကရာရယ်နဲ့ဒါပထမချိန်ဆွေးနွေးပွဲလေးလုပ်ရတယ်ဆွေးနွေးပွဲလုပ်ရတဲ့တော့တန်ခါတစ်ပါးတန်ခါတွေပင့်ဖိတ်ဖို့အိမ်မှာပွင့်ရဖို့ဆိုပြီးတော့ဒါဦးလေးပထမချိန်နဲ့ဆွေးနွေးပြီးတော့
ดูเรียดใจเนี่ยจะรอที่ชมิจ้าพะลูจีทอบิวบิวเรอโอคราเนี่ยส่วนใหญ่ป่าตาเดียตรงกับยังว่างลูกบ้านที่มาหาเราเสียงไปเลยว่าเลยสิกาตาตาเมียเนี่ยจิมบาเลยสิบาอุลเลอร์ที่ช่วยน้องนุ่นนาเดียที่จะไปมาเราเป็นต่างกันตรงนี้จอเนี่ยมาหาเราเสียงเราเลยน้าเนตเลยที่จะดีสิกาตาเมียสาวจิมบาเมย์เราจะน้องนาเดียเนี่ยเลยยากกว่าดูดามยาเลยวันวันบาวีรอสองยาจับบาลุเลยจโนเนี่ยน้องสองเนี่ยเปรียวจะมาเลยโอเคแต่ไม่ดีวันตาบ้างเนี่ยอันที่อะไรแต่ไม่ดีวันตาบ้างเลยคุณลุงอยู่ก่อนเนาะโอ้กูรู้เปรียวมันรู้ป่วยอยู่ก่อนเนาะพี่ไม่ยอมไปเลยเลยกูมีมันทาวก่อนเนาะโอ้กูการทุ่มเทไปเลยตัวแต่ไม่ดีวันตาบ้างเลยอันที่อะไรโอ้ที่มาเราจีนบ้านเนี่ยสักชาวจีนชีก่อนเนาะอันที่ตัวที่เนี่ยมาปฐมอุซงสังเกตผู้ได้เลยอะไรปฐมอุซงอันที่มาพยายามไม่เบาเลยส่วนยังวันตาเลยปีดีเล็บเสียเปรียวเลยเปรียวเลยอ๋อหูรูปยอมเลยพยายามกู้เงินปอนน์ป่วยดิจิบังเกิดรูปเลยกู้รูปไว้วันตาป่วยดิเล็บพิมพ์ยาวปีดีดิเล็บพิมพ์ยาวรูปมือปอนน์กู้รูปไว้พยายามไม่รู้ภาษาจะมาเลยอ๋อหูรูปยอมเลยมารู้ว่าพ่อได้ประทานรีสุรเลยน้องกู้เองตาดมีดิวเลยเลสเซนกันไปไม่ปอนน์น้องละน้องตาดมีดิวเลยตีอย่างรูปเต็มยาไปบ้างไหมสกายเน็ตก็จะช่วยพินิจารย์มีบาปิดตัวยาเช่นจะมาอุปการะคุยกับคุณทั้งสับปีเคราะห์รู้แม้แต่เนี่ยจะน่าดีที่ยากกว่าตัวยากกว่าตามยามาสิชาวจีนยาวสี่เรื่องมหาดอกส่วนสกัดลูรันป่วยในปัตตาเตจาวารีโอยากคุณทั้งสับปีเคราะห์สบายเช่นสลับไปเลยจะมาสกายเน็ตมาสิ่งของยาวสาวยากคุณทั้งสับปีตัวมาเจริญด้วยสามยาวจะช่วยอภิจาวาเช่นจะช่วยพินิจารย์มีบาปิดตัวยาอารมณ์ฉันเล่นจะมีจาวาเช่น